မင်္ဂလာပါခင်ဗျာ BBC ရဲ့နိုင်ငံတကာနဲ့အားကစားသတင်းတွေကိုလန်ဒန်မြို့ကနေတိုက်ရိုက်ပြဆက်ပေးနေပါပြီကျွန်တော်မောင်စေရပါဟောင်ကောင်လွှတ်တော်တဲ့မတော်တိုက်ခန့်တွေကအုတ်ချွေမှုကယ်ရီလမ်ကိုနှုတ်ထွက်ပေးဖို့အတွက်တောင်းဆိုခဲ့ကြပါတယ်တူရကီကဆီးရီးယားထဲမှာထိုးစစ်တွေဆက်စင်နေစင်မှာပဲအမေရိကန်ဒုတိယသမ္မတဟာလည်းအဲ့ဒီဒေသကိုထွက်ခွာသွားပါပြီဗီယက်နမ်နိုင်ငံဟနွိုင်းမြို့မှာရှိတဲ့ကမ္ဘာလှည့်ခီးသွားတွေထူးထလည်လာကြည့်ကြတဲ့ယထားဖြတ်တဲ့ train street ကိုဘေးအန္တရာယ်လုံခြုံမှုအတွက်စိုးရိမ်လို့အာဏာပိုင်တွေကပိတ်ထားပါတယ်ဟောင်ကောင်လွှတ်တော်ရဲမှာတော့လွှတ်တော်ကိုယ်စားလှယ်တွေကအုတ်ချွေမှုကယ်ရီလမ်ကိုသူ့ရဲ့နှစ်ပတ်လည်ဘဝဒဘိုင်းဆိုင်ရာမိန့်ခွန်းပြောကြားလို့မရအောင်စတာပြခဲ့ကြပါတယ်အဲဒါကြောင့်အဲ့ဒီစီစစ်ကိုပယ်ဖြတ်ခဲ့ရပါတယ်ကယ်ရီလမ်ကတော့ video link ကနေတဆင့်မိန့်ခွန်းပြောကြားခဲ့ပြီးလာတဲ့ချီကြာနေပြီဖြစ်တဲ့စနပြပွဲတွေကိုရက်ချဖို့ကိုလည်းပြောခဲ့ပါတယ်ကိုဖြိုးကဆက်ပြောပြမှာပါဟောင်ကောင်ဥပဒေပြုကောင်စီခန်းမထဲမှာအစဉ်လာအဖြစ်တော့တည်တည်ဝဝရှိနေတတ်ပါတယ်အခုတော့ဒေါင်းဆန်လီယောင်ကိုအခြေအနေတွေဟာရှုပ်ထွေးနေပါတယ်အချို့ရင်မူကယ်ရီလမ်နှုတ်ထွက်ပေးဖို့တိုက်ခိုက်နိုင်ငံရေးသမားတွေကတောင်းဆိုနေကြပါတယ်မစ္စလမ်ရဲ့တွေးစွန်းနေတဲ့လက်ပုံတွေကိုလည်းကင်ဆယ်ထားကြပါလေ။ဟိုင်ဝေကိုမစ္စလမ်ပြောစကားပြောလို့မရအောင်ကို Order Hit the New Out နစ်သွားတာပါ။ဟောင်ကောင်အုပ်ချုပ်ရေးမှူးတယောက်အုပ်ချုပ်ရေးကောင်စီထဲမှာမူဝါဒရေးနဲ့ပတ်သက်တဲ့မိန့်ခွန်းပြောလို့မရဖြစ်ခဲ့တာဒါပထမဆုံးအကြိမ်ဖြစ်ပါလေ။ဒါရိုက်စကားပြောမှုမစ္စလမ်လက်လျှော့သွားပြီးကျိုးသွင်းထားတဲ့ဗီဒီယိုကိုပဲဖွင့်ပြခဲ့ပါလေ။အဲ့ဒီဗီဒီယိုမိန့်ခွန်းထဲမှာတော့တနိုင်ငံ12နှစ်ရဲ့ဆိုတာခိုင်မြဲဖို့အရေးဆက်ပြီးလှုပ်ဆောင်သွားမယ်လို့မစ္စလမ်ကအလေးပေးပြောပါတယ်။ဒါပေမဲ့ပြည်ထောင်လွတ်လပ်ရေးတောင်းတာမျိုးကိုတော့ပြည်မာကြီးအစိုးရကပြီးခတ်မှာမဟုတ်ဘူးလို့လည်းမစ္စလမ်ကပြောပါတယ်။စန်စစ်ဟန်ကောင်ကဟဲ့ရက်ကောဖူယူအကြမ်းဖက်ဖြစ်ရက်တွေပိုဆိုးွားလာတဲ့အတွက်အင်မတန်စိုးရိမ်နေရပါတယ်။ဟောင်ကောင်ကိုတန်ဖိုးထားဖို့လိုပါတယ်။နိုင်ငံရေးရည်တည်မှုဘလို့ရှိရှိကွဲပြားချက်တွေကိုခဏဘေးဖယ်ပြီးဟောင်ကောင်အတွက်ထွက်ပေါက်ရရင်ရှာဖွေကြရအောင်ပါမစ္စလမ်ရဲ့မူဝါဒရေးရမိန့်ခွန်းထဲမှာဟောင်ကောင်အနာဂတ်ရေးအတွက်အပြုသဘောဆောင်တဲ့ဟာတွေကိုထည့်သွင်းထားခဲ့ပါတယ်ဒါပေမဲ့လည်းဒေါသတွေကိုချွေးမသိမ့်နိုင်မဲနိုင်ငံရေးရပြောင်းလဲမှကိုဟောင်ကောင်ရှေ့တိုးနိုင်မယ်လို့တိုက်ခန့်တွေကပြောနေပါတယ်ကမ္ဘာ့အရင်ဝါရောကမ္ဘာ့最重要ရေးကြီးဆုံးနိုင်ငံရေးပြဿနာကိုဖြေရှင်းမရနိုင်အနေထားမှာပဲရှိနေပါတယ်ဟောင်ကောင်သားတွေရဲ့တောင်းဆိုချက်ကြီး၅ချက်ကိုကယ်ရီလမ်ဆိုကမတုံ့ပြန်သေးပါဘူးဒီအချိန်မူဝါဒရေးမိန့်ခွန်းပေးတယ်ဆိုတာအဓိပ္ပာယ်မရှိပါဘူးဘာမှလည်းနောက်ဆက်တွဲကြိုးဆက်ပေါ်လာမှာမဟုတ်ပါဘူးစံနှုန်းပြပွဲတွေဟာဇက်တိုက်ဖြစ်နေပါတယ်ဖြေရှင်းမှုမလွယ်နိုင်တဲ့နိုင်ငံရေးအကြောင်းအရာကြီးကိုလည်းအထင်သာတွေ့နေရပါတယ်ခင်ဗျာခရော့တခြားထိတ်တန့်ရောက်သတင်းတွေကိုဆက်ပြီးရှုစားကြရအောင်ပါအမေရိကန်သမ္မတရွေးကောက်ပွဲအတွက်ဒီမိုကရက်တစ်ပါတီသမ္မတလောင်းတွေရဲ့စကားစစ်ထိုးပွဲမှာသမ္မတထရမ့်ကိုစိန်ခေါ်နိုင်မဲ့လူတူဖြစ်ရှုမြင်ထားကြတဲ့လွတ်တော်မတ်အဲလစ်ဘက်ဝါရန်ကိုပြိုင်ဘက်တွေကဝိုင်းထိုးနှက်ခဲ့ကြတယ်လို့ဆိုပါတယ်။ဒါပေမဲ့သမ္မတထရမ့်ကိုတော့ဒီသမ္မတလောင်းတွေအကုန်လုံးတစုတစည်းတဲ့ဝေဖန်ပြစ်တင်ခဲ့ကြပါတယ်။အခုစကားစစ်ထိုးပွဲမှာဒီမိုကရက်တွေဟာလာမယ့်နှစ်ရွေးကောက်ပွဲမတိုင်ခင်မှာသူတို့ယုံကြည်ချက်ဘာလဲဆိုတာနဲ့ပတ်သက်လို့ပြောနိုင်ဖို့အတွက်ရုပ်ကန်နေရတယ်ဆိုတာကိုသိသာစေခဲ့ပါတယ်။ဂျာမနီကတရုတ်ကအကြီးဆုံးဒီပညာကုမ္ပဏီကြီး Huawei ကို 5G ကိုရက်လုတ်ခွေပြုတ်ဖို့ပေးမယ်လို့ပြောလိုက်ပါတယ်။ဒါမှလည်းတခြားအပြိုင်ဆိုင်ကုမ္ပဏီတွေနဲ့ဓာတ်တူခွေရေးရတာမျိုးဖြစ်လာနိုင်မယ်လို့ဆိုပါတယ်။အမေရိကန်ပြည်ထောင်စုကတော့ Huawei ကို 5G ကိုရက်အတွက်ပစ္စည်းတွေရောင်းချခွင့်မှာဖိတ်ထားပါတယ်။အကြောင်းကဒီပစ္စည်းတွေကနေတရုတ်ကသချိုလုတ်ထောက်လန်းတာမျိုးရှိလာနိုင်တယ်လို့ဆိုပါတယ်။လူနေထူထပ်တဲ့ဒေသတွေမှာနေထိုင်ရင်မှတ်ဉာဏ်ကိုလည်းအားနည်းစေနိုင်တယ်လို့10နှစ်လောက်ပိုရုပ်ရှင်စီရာကိုသိပ္ပံပညာရှင်တွေကတွေးရှိခဲ့ကြပါတယ်။အဲ့လိုဖြစ်နိုင်တဲ့အနေအထားတွေကအားကောင်းပြီးစိုးရိမ်စရာကောင်းတယ်လို့လည်းဆိုပါတယ်။ဘဝကျင်လေတူထဲမှာနိုက်ထရိုဂျင်ဒိုင်အောက်ဆိုက်တွေမြင့်မားနေတာနဲ့ကားအက်ဇော့စ်တွေကထွက်တဲ့အမုန်တွေမိခိုးတွေကြောင့်မှတ်ဉာဏ်အားနည်းတာဟာဆက်ဆက်နေတယ်လို့လည်းပြောပါတယ်။ Britain EU ကထွက်မဲ့ Brexit ကိစ္စအတွက် EU နဲ့ Britain ဘက်ကညှိနှိုင်းရေးမှုတွေဟာကြာသပတေးနေ့ကျင်းပမယ်ထိပ်သီးဆွေးနွေးမှုမတိုင်ခင်မှာသဘောတူညီမှုတစ်ခုရနိုင်အောင်ဆွေးနွေးနေကြပါတယ်။ဒါပေမဲ့ London ဘက်ကတော့ချင်းကနဲလို့နေပြီလို့ဆိုပါတယ်တကယ်လို့သာဆွေးနွေးမှုတွေမအောင်မြင်ခဲ့ရင်ဗြိတိန်ဘက်ကထွက်မဲ့ရက်ကိုနောက်ဆုတ်ဖို့ထပ်ပြောရင်ပြောမပြောနိုင်ရင်တော့ဒီလကုံပိုက်ပါဘာသဘောတူညီချက်မှမရဘဲထွက်သွားမှာဖြစ်ပါတယ်ပါကစ္စတန်ကိုရောက်ရှိနေတဲ့ Cambridge မြို့သား William Minda နဲ့မြို့သားကတော့ Catherine တို့ဟာအာဖဂန်နဲ့နေဆက်အနီးမှာရှိတဲ့ Hindu Kush ရေကဲတောင်ကြီးစီကိုသွားရောက်ခဲ့ကြပါတယ်
မင်းသားဝီလျံကဒီရေခဲတောင်ကြီးတွေအေးပျော်ကြနေတာဟာကပ်ဘေးကြီးတစ်ခုလိုဖြစ်လာနေတယ်လို့အင်ကာနေကအစ္စလာမဘတ်မှာပြောခဲ့ပါတယ်။သူတို့ဇနီးမောင်နှံဟာရာသီဥတုပြောင်းလဲမှုကြောင့်ဝေးလံဒေသတွေကလူမှုအသိုက်အများတွေမှာထိခိုက်နေတာမှုတွေရှိနေတာကိုလူတွေသတိပြုမိလာစေဖို့ဆောင်ရွက်ပေးနေကြတာပါ။ဗီစီမာဘဲကနေတင်ဆက်နေတဲ့နောက်ဆုံးရမြန်မာနဲ့နိုင်ငံတကာသတင်းတွေကိုရေဒီယိုကနေလည်းနားဆင်နိုင်ကြပါတယ်။သတင်းနဲ့မျက်မှောက်ရေးရာတွေကိုဦးစားပေးပြီးမနက်6နာရီခွဲနဲ့ည8နာရီတို့မှာတချိန်ကို15မိနစ်စီထုတ်လွှင့်တင်ဆက်ပေးနေပါတယ်။ဒီစီစဉ်တွေကို website နဲ့ podcast တို့မှာလည်း download ကြယူပြီးနားဆင်နိုင်ကြပါတယ်ခင်ဗျာ။တူရကီကအကြမ်းဖက်အဖွဲ့အစည်းဖြစ်သူတို့သတ်မှတ်ထားတဲ့ Syria မြောက်ပိုင်းကကတ်တပ်ဖွဲ့တွေကိုထိုးစစ်ဆင်နေတာတွေကိုချက်ချင်းရပ်ပေးဖို့အမေရိကန်ကတောင်းဆိုလိုက်တာကိုတူရကီသမ္မတ Erdogan ကပယ်ချလိုက်ပါတယ်။မစ္စအာရဝန်ကအဲ့ဒီနယ်မြေကိုတူရကီထဲရောက်နေတဲ့သန်းနဲ့ချီရှိတဲ့ဆီးရီးယားဒုက္ခသည်တွေခိုလုံရဂျာဂန်ဒေသဖြစ်တိဆောက်ချင်းနေတာဖြစ်ပါတယ်။ကတ်တွေဘက်ကလည်းသူတို့ကိုကူညီဖို့အတွက်ဆီးရီးယားဆိုရနဲ့သူတို့ရဲ့မဟာမိတ်ရုရှားတွေကိုနဲ့သဘောတူညီမှုရထားပါပြီ။အခုတော့ဒုတိယအမေရိကန်ဒုတိယသမ္မတမိုက်ပန်ဆာဒီကိစ္စနဲ့ပတ်သက်ပြီးဆွေးနွေးဖို့အတွက်တူရကီကိုသွားနေပါပြီ။တူရကီထိုးစစ်နဲ့ပတ်သက်ပြီးကိုသိမ်းမြတ်ကဆက်ပြောပြပါပါ။ဆီးရီးယားမြောက်ပိုင်းမှာတိုက်ပွဲပြင်းထန်နေစေပါ။ဒါပေမဲ့တူရကီတိုက်ခိုက်မှုတံကိုခံရတာဟာ cut သဘုံနေကြီးပဲမဟုတ်ပါဘူး။အရသာနေအိမ်တွေကိုထိခိုက်ပြီးစစ်ပွဲကြောင်ဘာမှမသိတဲ့ကလေးတွေကိုလည်းထိခိုက်နေပါတယ်။ဒီတိုင်းနဲ့ EU နိုင်ငံတွေကတူရကီကိုလက်နက်အယောင်ဆိုင်ရနေတယ်။ American သမ္မတ Trump ကတော့တူရကီတွေဝင်တိုက်ဖို့မီးစိမ်းပြခဲ့တယ်ဆိုပြီးတော့ဝေဖန်မှုတွေရှိနေပါတယ်။အခုတော့ပိတ်ဆို့အရေးယူမှုတွေတိုးမြှင့်မှုအမေရိကန်ဘက်ကလှုပ်လာပါတယ်။ We want to bring our soldiers back home. ကျွန်တော်တို့စစ်သားတွေကိုအိမ်ပြန်ခေါ်ခြင်းတို့တူရကီကိုလည်းတင်းတင်းကြပ်ကြပ်ကင်တွယ်မှာပါ။အပြစ်ရဖို့ကျွန်တော်တို့တောင်းဆိုထားပြီးအပြင်းထန်ဆုံးပိတ်ဆို့အရေးယူမှုတွေကိုလည်းလုပ်ပါမယ်။ပြဿနာနဲ့မရသေးရင်နောက်ထပ်လှုပ်ရှားတွေအများကြီးရှိပါသေးတယ်။ဖိအားပေးမှုတွေဟာထိရောက်မှုရှိမရှိကိုတော့သမ္မတ Trump အရင်တစ်ပတ်ကပြောခဲ့တဲ့လေတံနဲ့မနေ့ညတုန်းကဒုတိယသမ္မတ Mike Pence ပြောတဲ့လေတံကိုနှိုင်းယှဉ်ကြည့်လို့ရှိရင်သိနိုင်လောက်ပါတယ်။ Syria Defense Syria ကတပ်ဖွဲ့တွေဟာ American ရဲ့ခိုင်မာတဲ့မဟာမိတ်သူတို့ကဒုတိယကမ္ဘာစစ်မှာကျွန်တော်တို့ဘက်ကတိုက်ခဲ့တဲ့လူတွေမဟုတ်ပါဘူး။ Normandy မှာလည်းသူတို့မပါဘူး။တူရကီတွေဝင်တိုက်ဖို့ American ကမီးစိမ်းပြခဲ့တယ်ဆိုတာမဟုတ်ပါဘူး။But he said I want to Turkey ကဝင်တိုက်ချင်တယ်လို့ပြောနေတာနှစ်နှစ်ခွဲလောက်ကြာပါပြီ President အဲ့ဒီမှာမတိမငိမ်ဖြစ်မှာကိုသမ္မတကစိတ်ဆိုးရင်နေပါတယ်သူတို့ကအဲ့ဒီမှာကျွန်တော်တို့ကဒီမှာမိုင်းမောင်းများစွာဝေးပါတယ်အမြောက်တွေဘုံနေတဲ့တိုက်ခိုက်မှုဟာတစ်ပတ်လောက်ကြာလာပြီးအရသာအများအပြားအသက်ဆုံးရှုံးခဲ့ကြပါတယ်လူပေါင်း 36,000 လောက်ဟာအိုးအိမ်စွန့်ခွာထွက်ပြေးကုန်ကြပါပြီ Turkey သမ္မတ Erdogan နဲ့သမ္မတ Trump တို့အကြားဖုံးတစ်ခါပြောလိုက်တာလေးရဲ့နောက်ဆက်တွဲရလဒ်တွေပါကျွန်တော်မောင်သိမ့်ရပါဗီယက်နမ်နိုင်ငံကဟနွိုင်းမြို့မှာရှိတဲ့ရထားဖြတ်တဲ့ train street ကကော်ဖီဆိုင်တွေကိုပိတ်လိုက်တယ်လို့လူအများကြီးမလာဖို့ပါအာဏာပိုင်တွေကပိတ်ထားပါတယ်။အဲဒီလမ်းမှာရထားဟာလူနေအိမ်တွေနဲ့ပုတ်ကာတီကာဖြတ်နေတာမို့ကမ္ဘာလက်ခီးသွားတွေကတကူးတကကိုလာကြည့်လေရှိပါတယ်။အခုလိုပိတ်ထားတဲ့ပတ်သက်လို့ဒီလမ်းထဲမှာပဲကြီးလာတဲ့အမျိုးသမီးတစ်ယောက်ကတော့ဒီအစင်လာလေးဆက်ရှင်တန်းနေစေဖို့မျှော်လင့်တဲ့အကြောင်းပြောပါတယ်။သူဘာတွေပြောလဲရှုစားရအောင်ပါ။ကမ္ဘာလက်ခီးသည်တွေအလားဆုံးဟနွိုင်းကနေရပါဒီရက်ကွက်ထဲအချိန်ပြင်းပြင်းထွက်သွားတဲ့ရထားတွေကိုအနီးကပ်တွေ့ရတဲ့အခါစိတ်လှုပ်ရှားရတဲ့ပုံတူရစ်တွေသဘောကျကြပါတယ်ရက်ကွက်ထဲကသူတွေကရထားလမ်းတစ်လျှောက်ကဖေးဆိုင်လေးတွေဖွင့်ထားပါတယ် My name is Sidnan and I grow up on Train Street ကျွန်မနာမည် Nang လို့ခေါ်ပါတယ်ဒီရထားလမ်းမှာပဲကြီးလာတာပါမနေ့ဆိုဖြတ်သွားတဲ့ရထားတွေအများကြီးပါတကောင်ဆိုရင်လည်းရထားတွေအများကြီးလာပါတယ်ရထားဖြတ်ပြီးဆိုအသံတွေဆူလာပြီမဲ့ကျမတို့အတွက်ကျင့်သားရနေပါပြီရထားသံတွေကြာမှာပဲကျမပြောအောင်အိတ်လို့ရပါတယ်ငငယ်တုန်းကဆိုရင်တန်လန်းပေါ်ထိတက်ပြီးကစားတယ်လမ်းလျှောက်တယ်ဘာပြဿနာမှမရှိပါဘူးအနေမဖြစ်အောင်အဖေတို့အမေတို့ကကောင်းကောင်းကိူးစိုက်ပါတယ် Any tourist come here and tourist တွေကတော့ဓာတ်ပုံရိုက်ဖို့ဒီကိုလာကြတယ်သူတို့တခုခုမဖြစ်အောင်ဒီမှာဖွင့်ထားတဲ့ coffee site တွေကဒီ YouTube site ကြည့်ပေးရတယ်ရထားလာပြီဆိုရင်သတိပေးခေါင်းလောင်းထိုးပါတယ်အချက်ပြပြီးလဲမိတ်တုံမိတ်တုံလုပ်ပါတယ်အဲ့ဒီခါထိုင်နေတဲ့ခုံတွေကိုဖယ်ပေးပြီးတူရစ်တွေမတက်ရက်ပြီးကြည့်ကြတယ်ရထားလမ်းလို့နာမည်တွင်နေတဲ့
ဒီလန်ရဲ့အနာဂတ်ကတော့မသေးချာလာပါဘူးဟနွိုင်းအာနာပိုင်းတွေကဒီလန်ကိုပိတ်ထားပြီးကဖေးဆိုင်တွေပိတ်ဖို့ဖိအားပေးနေပါတယ်အန်ဒီအများလာတယ်လို့ဆိုပါတယ်နန်းရဲ့ဆိုင်ဆိုရင်အခုပိတ်လိုက်ရပါပြီနန်းကတော့မကြခင်ပြန်ဖွင့်ဝင်ရဖို့မျှော်လင့်နေပါ Many tourists come here and I talk with the tourists and I like because ဒီလိုလာတဲ့ tourist တွေနဲ့ကျွန်မကောင်းကောင်းစကားပြောတယ်သူတို့အခုလိုလာကြတာကောင်းတယ်။နောက်နှစ်ကျမဂျပန်ကိုသွားပြီးတက္ကသိုလ်တက်ဖို့ငွေလဲအတော်စုမိထားပါပြီ။ကျောင်းဆရာမှဖြစ်ချင်ပါလေ။ကိုယ့်ရဲ့အိမ်ကဒီလိုနေရာမျိုးမှာရှိတာထူးခြားပါလေ။အခုလိုရထားလန်းဆိုတာတိတ်များများဆာဆာရှိမှာမဟုတ်ပါဘူး။ Pacific သမုဒ္ဒရာတွေကနေတရားမဝင်ဖမ်းဆီးပြီးအာရှမှာရောင်းချဖို့အတွက်အချောက်ခံထားတဲ့ရေနဂါးတွေကိုပီရူအာနာပိုင်တွေကဖမ်းမိလိုက်ပါလေ။ဒီဖန်စီရရှိမှုကကီလိုဂရမ်1000ကျော်တောင်ရှိပါတယ်။ကမ္ဘာတွင်းတော်ရိုင်းဒရိတ်ဆန်မောင်ခိုရောင်းချနေတဲ့ဈေးကွက်ဘလောက်ကြီးထွားနေသလဲဆိုတာကိုလည်းဒီဖန်စီရရှိမှုကမိမောက်ထိုးပြနေတယ်လို့လည်းအာနာပိုင်တွေကဆိုပါတယ်။မတ်တရားတွေကဆက်ပြောပြမှာပါ။ Pacific သမုဒ္ဒရာတွေကနေဖန်စီ6ခန့်ထားပြီးပြပကိုတင်ဖို့ရောင်းချဖို့ဆင်းသင့်ဖြစ်နေတဲ့ရေနဂါး12တန်းလောက်ကိုပီရူးနိုင်ငံရဲ့ကုန်တင်ကုန်ချအများဆုံးကာလိုစိတ်ကမ်းမှာဖန်စီရရှိခဲ့ပါတယ်။ရေနဂါးကြောင့်တစ်တာဘုံပေါင်း55ဘုံဖန်စီရရှိခဲ့ပါတယ်။လေးရင်နဲ့ဆိုရင်ကီလို1000ကျော်ပါတယ်။ရေနဂါးတွေကိုဖန်စီပြီးရောင်းလာမျိုးပီရူးနိုင်ငံကန်ယိုနန်တစ်လျှောက်မှာတင်းတင်းကြပ်ကြပ်တားမြစ်ပိတ်ပင်ထားပါတယ်။ဒီကုံတစ်တာတွေဟာပြပကိုတင်ဖို့ရောင်းချဖို့လုပ်ထားတာပါ။တရုတ်တိုင်းရင်းစေးပညာအရတော့ရေနဂါးတွေဟာဖျားတာနာတာသက်သာယုံနာမကမြုံနာထိပ်ပြောင်နာနဲ့ပန်းနာရင်ကျက်ဝေဒနာတွေအတွက်လည်းကောင်းတယ်လို့ယူဆကြပါတယ်အခုဖန်းစီရထားတဲ့ပမာဏကိုမှန်ခိုဈေးကွက်မှာရောင်းရင်ဒေါ်လာတန်းချီရနိုင်ပါတယ်အခုလိုတရားမဝင်တင်ပို့ရောင်းချတာဟာတော်ရိုင်းတရိတ်ဆန်တွေအတွက်အကြီးအကျယ်စိုးရိမ်စရာဖြစ်တယ်လို့တဘာဝပတ်ဝန်းကျင်သမားတွေကထောက်ပြပါတယ်အခုတော့တင်မောပေါ်မှာပါတဲ့ပီရူးနိုင်ငံသား3ဦးနဲ့ဗင်နီဇွဲလားနိုင်ငံသား2ဦးတို့ကိုဖန်းစီထားပါတယ်တကယ်လို့အပြစ်ရှိတယ်လို့တွေးရှိရင်တော့1003ကနေ9နှစ်အထိကြာခံရနိုင်ပါတယ်ပြီးခဲ့တဲ့နှစ်ပိုင်းတွင်ကရုရှားသမ္မတဗလာဒီမီယာပူတင်မြင်းကြီးစီးနေတဲ့ပုံတွေထွက်လာတာကိုမြင်ဘူးလိုက်ကြမှာပါအခုနောက်ထပ်ခေါင်းဆောင်တယောက်ကလည်းမြင်းကြီးစီးပြလိုက်ပြန်ပါပြီသူကတော့မြောက်ကိုရီးယားခေါင်းဆောင်ကင်ဂျွန်နွန်းပါမြောက်ကိုရီးယားနိုင်ငံပိုင်သတင်းဌာနကမစ္စတာကင်နင်းတောင်တန်းတွေပေါ်မှာမြင်းဖြူကြီးစီးနေတဲ့ပုံတွေကိုထုတ်ပြန်လိုက်တာဖြစ်ပါတယ်နာမည်ကျော်တဲ့ back to တောင်ပေါ်ကိုမြင်းနဲ့တက်သွားတာဟာကိုရီးယားတော်လိုင်းရေးသမိုင်းမှာအတော်လေးအရေးပါတဲ့ဖြစ်ရကြီးတစ်ခုဖြစ်ကြောင်းလည်းဖော်ပြထားပါတယ် back to တောင်ပေါ်မှာအခုလိုစီးပြခဲ့တာဖြစ်ပြီး video နဲ့ထွက်လာတာတော့မဟုတ်ပါဘူးအဲ့လိုမတွေ့ရသေးပါဘူးဒါပေမဲ့လည်းရှိတဲ့ပုံလေးတွေတည်းပဲရရချင်းတင် site ပေးလိုက်ပါတယ်ခင်ဗျာဒီစီမပိုင်းရဲ့ရုပ်သံအစီအစဉ်တွေကိုနေ့စဉ်ကြည့်ရှုအားပေးနေကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးတင်ပါတယ်ဒီအစီအစဉ်တွေကို BBC Burmese ရဲ့ YouTube မှာလည်းတွားရောက်ကြည့်ရှုနိုင်ကြပါတယ်တခါသတင်းနဲ့မျက်မှောက်ရေးရာတွေကို BBC Burmese ရဲ့ website မှာလည်းတွားရောက်ကြည့်ရှုနိုင်ကြပါတယ်ခင်ဗျာအခုလို BBC ကိုကြည့်ရှုအားပေးကြတဲ့ပရိသတ်များနဲ့တကွာမြန်မာနိုင်ငံသူနိုင်ငံသားများအပေါင်းဘေးပြာဝေးကွာလို့ကိုယ်စိတ်နှစ်ဖြာစမ်းပါချမ်းသာပြီးစွင့်လန်းချမ်းမြေကြပါစေခင်ဗျာ